ဒီနေ့ဗီဒီယိုမှာပြပေးသွားမယ့်အကြောင်းအရာကတော့ stock edit လို့ခေါ်တဲ့ stock trick video editing နည်းစနစ်လေးတစ်ခုကိုပြပေးသွားမှာဖြစ်ပါတယ်။ stock edit ဆိုတာကတော့ဒါ film kit ဥပိုင်းနဲ့ပေါ်ပေါက်ခဲ့တဲ့ဒါနည်းစနစ်တစ်ခုဖြစ်ပါတယ်။ဒါ visual effect ဆန်ဆန်လို့လည်းပြောလို့ရပါတယ်။ဒါပေမဲ့ဒီကောင်ကတကယ်တမ်းပြောရမယ်ဆိုရင်တော့ editing နည်းစနစ်တစ်ခုပါ။ဒါကိုမြန်မာနိုင်ငံမှာတော့ cut trick ဆိုပြီးတော့လည်းသုံးကြပါတယ်။ဒီ cut trick ဆိုတဲ့နည်းပညာကတော့ဒါဟိုးရှေးအရင်ဇာတ်ကားတွေပေါ့နော်အဖြူမဲခစ်ကလေးကဒါဇာတ်ကားတော်တော်များများမှာ3လေး3တာရှိတဲ့နည်းစနစ်တစ်ခုလည်းဖြစ်ပါတယ်အခုဒီဘက်ခစ်ကွန်ပျူတာတွေပေါ်လာတဲ့အချိန်မှာဆိုရင်တော့ဒါသုံးရတာအင်မတန်ကိုဒါလွယ်ကူတဲ့နည်းစနစ်တစ်ခုလို့ပြောလို့ရပါတယ်။ Okay အဲ့ဆိုတော့ stock edit ကိုဘယ်လိုလုပ်ရလဲဒီနေ့ဗီဒီယိုမှာဆိုရင်တော့ stock edit ကိုရဖို့အတွက်ဘယ်လိုရိုက်ကူးရလဲပြီးသွားရင် Premiere Pro software ထဲမှာဘယ်လို edit လုပ်ရလဲဆိုတဲ့အကြောင်းအရာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ Okay အခုဒီ coffee ကွက်ကလေးကိုလက်နဲ့ပေါ့နော်လက်ကလေးနဲ့အုံဖွားဆိုပြီးတော့လုပ်လိုက်တဲ့အချိန်မှာဒီ coffee ကွက်ကလေးပျောက်သွားတဲ့ဟာကို stock edit နည်းနဲ့လုပ်ပြမယ်ပေါ့နော်အရင်ဆုံးအဓိကရိုက်မယ်ဆိုရင်အဓိကဘာလုပ်ကြလဲဆိုတော့ပျောက်ခံဒီချိန်ကြရင်တရုပ်ဆောင်တဲ့သူကရေးကြည့်တယ်နော်တရုပ်ဆောင်တဲ့သူကဒီလက်ကိုရက်ထားလိုက်ရမယ်ရက်ထားလိုက်တဲ့အချိန်မှာနောက်တစ်ယောက်ကနေပြီးတော့ဒီကိုကလုံးဝအချိန်မှာလုံးဝလှုပ်လို့မရ freeze လုပ်တာလုံးဝ care လိုက်တာပေါ့နော် care ပြီးလုံးဝနည်းနည်းလေးအောင်လှုပ်လို့မရဘဲနဲ့ရက်ထားရမယ်ရက်ထားတဲ့အချိန်မှာအဲနောက်တစ်ယောက်ကနေပြီးတော့ဒီခွက်ကိုယူပြီးတော့ဒီခွက်ကဘောင်းအောက်သွားပြီဆိုတော့မှကိုကဆက်ပြီးလှုပ်လို့ရတယ်အဲ့ပုံစံမျိုးလေးရိုက်တာကိုဒါ stock edit လို့ခေါ်ပါတယ်ဒါမြန်မာနိုင်ငံမှာဆိုတော့ဒါကို cut trick လို့လည်းသုံးကြတယ်ပေါ့နော်အဲ့လိုမျိုးခေါ်ပါတယ် Okay 3 2 1 action Okay ခုဒီဟာကိုပြန်ပြီးတော့ပေါ်အောင်ပြန်လုပ်ပြမယ်ခုတွေ့တဲ့အတိုင်းပါပဲအဲ့လိုလုပ်တဲ့နည်းလေးကိုကျွန်တော် Premiere ထဲမှာဘယ်လိုလုပ်မလဲဆိုတာလေးကိုကျွန်တော်တူသွားပြီးတော့ဒီလာကြည့်အောင်အခုဒီမှာဆိုရင် timeline ပေါ်မှာကျွန်တော်ဒီ stock edit လုပ်ရမယ်ဒါ video clip လေးကိုဒါတင်ထားတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ကြည့်ကြည့်ရအောင်ကြည့်မယ်ဆိုရင် keyboard ကနေပြီးတော့ space bar လေးနှိပ်ပြီးတော့ play လိုက်မယ် play မယ်ဆိုရင်ဒီမှာကြည့်မယ်ဆိုရင်လက်လှုပ်ရှားမှုရက်သွားတဲ့နေရာနားမှာကျွန်တော် timeline indicator ကိုကွက်တိရက်နိုင်အောင်လုပ်အောင်မှာဖြစ်ပါတယ်အဲ့တော့ဒီအရှေ့ဘက်ကိုပြန်သွားကြည့်ရအောင်ဘယ်နားမှာရက်တယ်လဲဟုတ်ပြီရက်တဲ့နားကိုကျွန်တော်တစ် frame ချင်းကျွန်တော်ကြည့်ဖို့လိုပါတယ်တစ် frame ချင်းကြည့်မယ်ဆိုရင် keyboard ကနေပြီးတော့မှ left arrow နဲ့ right arrow ဆိုပြီးတော့ကျွန်တော်တို့ကတစ်ချက်ချင်းစီနှိပ်ပြီးတော့တစ် frame ချင်းကြည့်လို့ရပါတယ်ဥပမာကျွန်တော်တို့ဒီအရှေ့ဘက်ကိုပြန်သွားကြည့်မယ်ဆိုရင် left arrow လေးနဲ့ဒါတစ်ချက်ချင်းစီနှိပ်သွားမယ် Okay ဒါဆိုရင်နောက်ဖက်ဖြစ်တဲ့ညာဘက်ကိုသွားမယ်ဆိုရင် right arrow ပေါ့နော် right arrow လေးကိုတစ်ချက်ချင်းနှိပ်သွားမယ်အဲဆိုရင်သူရဲ့လှုပ်ရှားမှုလုံးလုံးရပ်တန့်သွားတဲ့နားမှာကျွန်တော်ရက်လိုက်မယ် Okay ဒါဆိုရင်ဒီမှာဆိုရင်ရက်သွားပြီပေါ့နော်အဲ့တော့ဒီမှာဆိုရင်ရက်သွားပြီဆိုတော့ကြည့်လိုက်ရအောင်အဲ့နားမှာကျွန်တော်တို့က timeline indicator လေးကိုထားလိုက်မယ်ပြီးသွားရင်ဘာလုပ်မလဲဆိုတော့ razor tool လေးနဲ့ razor tool ဆိုတဲ့ကျွန်တော် breaker လေးနဲ့ breaker လေးယူပြီးတော့ဖြတ်ချင်ပဲဖြတ်ပေါ့ဒါမှမဟုတ် control k keyboard ကနေ control k နဲ့ဖြတ်ချင်လည်းဖြတ်ရပါတယ်အဓိကကတော့ timeline indicator လက်ရှိရောက်နေတဲ့အချိန်နာ video clip ကိုကျွန်တော်ဖြတ်ရမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဒီမှာဆိုတော့ကျွန်တော် razor tool လေးနဲ့ပဲတစ်ချက် clip နှိပ်ပြီးတော့ဖြတ်လိုက်ပြီဘယ်လောက်တိကျကျဖြတ်မလဲဆိုတာကိုဆက်ကြည့်မယ်ဆက်ကြည့်မယ်ဆိုရင်ဒါလူတစ်ယောက်ကလက်ဝင်ပြီးယူသွားပြီဟုတ်ပြီနောက်ထပ်စလှုပ်တဲ့အချိန်မှာစလှုပ်တဲ့အချိန်ထိဂျားကာလာကိုကျွန်တော်ဖြတ်ထုတ်ပြန်မှာဖြစ်ပါတယ်ပြန်ပြီးတော့အရှိဘက်ကို reward ပုံစံနဲ့ပေါ့နော် left arrow နဲ့ပြန်ပြီးတော့သွားကြည့်လိုက်ရအောင်နောက်ဆုံးငြိမ်သက်နေတဲ့နာဒီနေရာစလှုပ်နေပြီပေါ့နော်မလှုပ်ခင်လုံးလုံးငြိမ်သက်နေတဲ့နာကိုသွားကြည့်လိုက်ပါ Okay ဒီနာပေါ့နော် Okay အဲ့ဆိုရင်နောက်တစ်ချက်ထပ်ပြီးတော့ဖြတ်ထုတ်လိုက်မယ်ဒါဆိုလို့ရှိရင်အခုဖြတ်ထုတ်ရမယ့်အပိုင်းကအပိုင်း3ပိုင်းဖြစ်သွားပြီပေါ့နော်အပိုင်း3ပိုင်းမှာဘယ်နေရာကိုဖြတ်ရမှာလဲဆိုတော့အခု selection ဖြစ်နေတဲ့အလဲအပိုင်းလေးကိုဖြတ်ရမှာဖြစ်ပါတယ်အဲ့ဖြတ်မယ်ဆိုတော့ delete နှိပ်လိုက်ပြီဟုတ်ဒါ gap ဖြစ်သွားတဲ့နားလေးကိုကျွန်တော် right click ကနေပြီး delete နဲ့ cut လိုက်ပြီးလည်းရတယ်ပေါ့နော် Okay တော့အမြန်ပြန်လုပ်ပြမယ်ဆိုရင်တော့အကောင်းဆုံးကတော့ဒါ select မှတ်ပြီးတော့ပြီးသွားရင်သူ့ဘာနှိပ်ကြမလဲဆိုတော့ shift delete ပေါ့နော် shift delete နဲ့နှိပ်ပြီးဖြတ်လိုက်ရပါတယ်အဲဆိုရင်ကြည့်ရအောင်ဒီ join လေးကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်ခုန coffee ခွက်ကလေးကပျောက်သွားတာကိုမြင်ရပါလိမ့်မယ်
โอเคအဲ့ဆိုရင်ဂျားတဲ့ကျွန်တော်တို့ကခုနဒီ coffee ခွက်ကိုကျွန်တော်ဒီတရုပ်ဆောင်ပေါ့နော်ကျွန်တော်တရုပ်ဆောင်ပြီးတော့လက်ကရက်ထားတဲ့အချိန်မှာခုနတခြားဘေးကလူတယောက်ကလက်နဲ့လာယူရတဲ့အပိုင်းကိုကျွန်တော်ဖျက်ထုတ်လိုက်တဲ့အတွက်ကြောင့်မို့လို့အဲ့ဒီဟာမပါတော့ဘူးပေါ့နော်အဲ့တော့မသိဘူးဆိုရင်ရုပ်တရက်ကြည့်မယ်ဆိုရင်ကျွန်တော်လက်နဲ့လုပ်လိုက်လို့ဒီ coffee ခွက်ကပျောက်သွားသလိုဖြစ်သွားအောင်ကျွန်တော်တို့က stop edit ဆိုတာဒီသဘောတရားပါပဲအဲ့လိုမျိုးနည်းနဲ့ဒီ premium မှာဆက်လိုက်ရတာဖြစ်ပါတယ်โอเคဒါဆိုပျောက်သွားပြီပေါ့နော်အဲ့မှာကြည့်မယ်ကျွန်တော်နောက်ပြန်ပေါ်မဲ့ဟာကိုလည်းအဲ့တိုင်းဖြစ်ပါတယ်ဟိုမှာရက်လိုက်ပြီဆိုတဲ့အချိန်မှာကျွန်တော်တို့ကလက်ကောတကူလုံးရောပေါ့နော်လက်ကောတကူလုံးရောစပြီးရက်လိုက်တဲ့အချိန်ကိုရက်တက်လိုက်တဲ့အချိန်ကိုကျွန်တော် timeline indicator ကိုသွားထားရမှာဖြစ်ပါတယ်လက်ကောတကူလုံးရောရက်တက်လိုက်တဲ့အချိန်နေရာကိုကျွန်တော်ဒီကနေ timeline indicator လေးကိုရွှေ့ပေးရမယ်ပေါ့နော်ဘယ်နားမှာလုံးဝရက်တက်လိုက်လဲဆိုတော့ဒီမှာဆိုလုံးဝရက်တက်သွားပြီပေါ့နော်ဟုတ်ပြီစပြီးရက်တက်တဲ့အချိန်ပေါ့နော်အဲ့နားလေးကိုကျွန်တော်တို့ကဘာလုပ်ကြမလဲဆိုတော့ဒီကနေပြီးတော့မှ timeline indicator လေးကိုဒီကနေဖိပြီးတော့ရွှေ့ကြည့်လဲရတယ်ပို့ပြီးတော့တိကျအောင်ဆိုရင်တော့ကျွန်တော်တို့ keyboard ကနေ left arrow right arrow လေးနဲ့သွားတာပို့ပြီးတော့တိကျတယ်ပေါ့နော် okay ဒါ frame ချင်းသွားကြည့်ရဖြစ်ပါတယ် okay ဒါဆိုရင်လုံးဝရက်တန့်သွားပြီ okay ရက်တန့်သွားပြီဆိုတော့ဒီနေရာမှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီခါကျွန်တော် razor tool နဲ့မယူတော့ဘူး control k နဲ့ပဲဖြတ်လိုက်တော့မယ် keyboard ကနေ control k နဲ့ဒီသဘောတရားတွေကတော့ကျွန်တော်ရှေ့ဗီဒီယိုမှာပြခဲ့တဲ့ train and cut ဆိုတဲ့ဗီဒီယိုလေးမှာရှင်းပြခဲ့ပြီးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ထပ်ပြီးတော့ရှင်းပြမနေတော့ပါဘူးဒီတော့ဒီ stock edit ကိုစမ်းသပ်မဲ့သူတွေအနေနဲ့ကတော့ခုနက razor tool လေးကိုသွားယူပြီးတော့မှ mouse click နဲ့နှိပ်ပြီးတော့ပဲဖြတ် control k နဲ့ပဲဖြတ်ပေါ့နော်တိုက်တဲ့နီလန်းနဲ့အသုံးပြုလို့ရပါတယ်โอเคအဲ့ဆိုကြည့်ကြရအောင်ကျွန်တော်ဘယ်အထိဖြတ်ထုတ်မလဲဆိုတော့ခုနလိုပဲခုနကတော့ဒီ coffee ခွက်ကိုဘေးလူတယောက်ကလာပြီးယူသွားတယ်အခုကကြတော့သူကပြန်လာထားရမယ်ပေါ့နော်အဲ့တော့ဒီနေရာမှာပြန်လာထားရမယ်ဆိုတော့အဲ့ဒီထားတဲ့ဟာလေးကိုကျွန်တော်ကြည့်လိုက်မယ် space bar လေးနဲ့ play လိုက်ပြီးဟုတ်ပြီဘယ်ထိယူထားမလဲဆိုတော့လက်မလှုပ်မချင်းကျွန်တော်တို့ဟုတ်ပြီလှုပ်တဲ့အချိန်မှာစပြီးတော့ကျွန်တော်တို့ရက်ရမှာဖြစ်ပါတယ်အခုလှုပ်သွားပြီဆိုတော့ကျွန်တော်အရှေ့ကိုပြန်လာခဲ့လိုက်မယ်အရှေ့ဆိုတော့ဒီဘက်ကိုနောက်တော့ left arrow လေးနဲ့ different ချင်းစီပြန်လာခဲ့လိုက်မယ်okay စလှုပ်ခံဒီအချိန်လေးမှာကျွန်တော်တို့ကရက်လိုက်မှာဖြစ်ပါတယ်အဲဆိုမလှုပ်သေးဘူးဆိုတော့ဒီမှာစလှုပ်ပြီပေါ့နော်အဲ့တော့မလှုပ်ခင်ညာလေးကိုကျွန်တော်သွားလိုက်မယ်โอเคအဲ့ဆိုရင်ဒီအချိန်လေးဖြစ်ပါတယ်ဒီအချိန်လေးမှာကျွန်တော်တို့ကခုနလိုမျိုးပဲဆိုရင်တော့ control k နဲ့ control k နဲ့ဖြတ်မယ် control k နဲ့ဖြတ်ပြီးတော့ဒီဟာကို select မှတ်ပြီးတော့ shift delete နဲ့လုပ်လိုက်လဲရတယ်ပေါ့နော်အခုကကျွန်တော်ဘယ်လိုလုပ်ရလဲဆိုတာကိုထပ်ပြအောင်မယ်ဒါ string control နဲ့ string လေးနဲ့ကျွန်တော်တခါတည်းကတ်တဲ့နီလန်းလေးရှိပါတယ်အဲ့တော့ control လေးဖြည့်ပြီးတော့ control လေးဖြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာဝါသွားပြီဒါလေးကို click ဖြည့်ပြီးတော့ timeline indicator ရှိတဲ့စီကိုဆွဲကတ်လိုက်မယ်ဆိုရင်လည်းသူကရပါတယ်တူတူပါပဲโอเคဒါဆိုရင်တော့ဂျားထဲမှာရှိတဲ့ကျွန်တော်ရက်တန့်ထားတဲ့အချိန်မှာဘေးကတယောက်က coffee ခွက်လာထားတဲ့ဒီအယုတ်တွေကိုဖြတ်တောက်လိုက်တဲ့အတွက်ကြောင့်မို့လို့အခုလိုမျိုးဒါ stop edit ဆိုတဲ့အတိုင်းပဲဒါပေါ်လာတဲ့ပုံစံဖြစ်သွားတာဖြစ်ပါတယ်โอเคအဲ့ဆိုတော့ဒီသဘောတရားလေးကိုအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်โอเคအခုပြပေးသွားတဲ့အကြောင်းအရာတွေကတော့ stop edit လို့ခေါ်တဲ့ cut trick ကိုဘယ်လိုရိုက်ကူးရတယ်လဲဆိုတာနဲ့နောက် Adobe Premiere Pro software ထဲမှာဒီ stop edit ကိုဘယ်လို edit လုပ်ရတယ်ဆိုတဲ့အကြောင်းအရာလေးတွေကိုဒါရှင်းပြပေးသွားတာဖြစ်ပါတယ်အခုဗီဒီယိုမှာရှင်းပြပေးသွားတဲ့ stop edit နည်းစနစ်တွေကိုကြည့်ရှုလေ့လာပြီးတော့နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်နောက်ဗီဒီယိုတွေမှာဘယ်လို Miser edit တွေလာအောင်လဲဆိုတာကိုစောင့်ကြည့်ဖို့အတွက်ကျွန်တော်ရဲ့ Gambi Studio မြန်မာ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လုပ်ထားပေးဖို့တောင်းဆိုပါတယ်ပြီးသွားရင်တော့မသိတာပဲဖြစ်စေနောက်မေးမြန်းလိုတာပဲဖြစ်စေအကြံဉာဏ်ပြုချင်တာတွေပဲဖြစ်စေအောက်က comment တွေမှာရေးပေးသွားဖို့လည်းတောင်းဆိုပါတယ် Okay အဲ့ဒါဆိုတော့ဒီနေ့ဗီဒီယိုကိုဒီလောက်နဲ့ပဲရထားလိုက်ပါမယ်နောက်ဗီဒီယိုတွေကြရင်ထပ်ပြီးတော့ဆုံတွေ့ကြမယ်နော် Okay